အလကင်းချစ်ရတော်ချီးမွမ်းပါလေကျွန်တော်နှုတ်ဘတ်တော်အားဖြင့်သူတကွာဆင်ခြင်ခေါ်အေးပို့ရန်တွင်ရှမသဲခရစ်ဝင်ခန်းကြီး၈အပိုင်းငယ်၁၈ယေရှုခရစ်သည်ဖွားမြင်ခြင်းကိုခံတော်မူသောအကြောင်းရာဟုမူကားမေရော်မာရီသည်ယောသတ်နှင့်ထိမ်းများဆောင်နေ၍မရက်တင်မီတွင်တန်ရှင်သောဝိညာဉ်တော်ကြောင့်ပရိတ်တိဆွေးနေ၏သူ၏ခင်မွန်ယောသတ်သည်သူတော်ကောင်းဖြစ်၍မာရီအသရေကိုမပျက်စေခြင်းသောကြောင့် တိတ်ဆိတ်စွာဆွန့်ပယ်မိဟုအကြံရှိ၏။ကြောဒီနောက်ကဘတော်ကတော့သခင်ခွတ်တော်ဖျား၊မွေးဖွားလာမယ့်လမ်းကြောင်းမှာအတုံးတော်ခံခဲ့ရတဲ့မေရိုမာရီရဲ့ရောသက်တို့ရဲ့အကြောင်းဖြစ်ပါလေ။ဒီနေ့မှာတော့ရောသက်ကသူတော်ကောင်းဖြစ်တယ်လို့တမန်ကျမ်းစာမှာဖော်ပြပါလေ။ဒါကြောင့်သူဟာမာရီရဲ့အသက်တွေကိုမပြတ်စီကျင်တဲ့အတွက်ကြောင့်မာရီမှာကိုဝန်ရှိနေတဲ့အတွက်ကြောင့်တိတ်ဆိတ်စွာဆွန့်ပယ်မိလို့အကြံရှိပါလေ။ဘုရားတွင်ထတော်ဖျားရဲ့ကောင်းကင်တမန်ကရောသက်ကိုထင်ရှားပြီးတော့ သိခင်မေါ်မာရီကိုထိမ့်သိရမဲ့အခွင့်ကိုမဆိုးရင်လေအဲ့ဒီပြိတ္တိလေးကတန်ရှင်သောဝိညာဉ်တော်ကြောင့်ဖြစ်တာဒါကြောင့်မို့မိမိခင်မုန်းကိုထိမ့်သိမှုအတွက်ကောင်းကင်တမန်ကမှားထားတယ်။အဲ့ဒီလိုမှားထားတဲ့တိုင်းပဲရောသက်ကသားဟုကိုမဖွာမီတိုင်အောင်တန်ဝါသားမပြုတ်ပဲနဲ့ဆောက်လျှောက်ထိမ့်သိနေတယ်ဆိုတော့တမန်ချမ်းသာမှတွေ့ရပါလား။ရောသက်နေနဲ့ကိုယူမဲ့အမျိုးသမီးကကိုထိမ့်ပြမဲ့အမျိုးသမီးကမြင်္ဂလာမဆောင်ရသေးပဲနဲ့ကိုဝင်ရှိတယ်ဆိုတော့ကတုံလုံးစေပါလား။ ကျောတကတူတော်ကောင်းဖြစ်တဲ့အပြင်တနာကျင်တာနဲ့စိတ်ရှိတဲ့အတွက်ကြောင့်မာရီဘော်ရံမရှာအပြစ်မတင်ဘဲနဲ့သူစည်းဆက်ကြောင်းလမ်းမှုကိုတိတ်တဆိတ်ရုပ်သိမ်းဖို့ရန်အတွက်သူလှုပ်ဆောင်ခဲ့ပါတယ်မာရီကိုလူတွေရှိမှအဆက်꽌ရမယ်အချိန်တွေကနေပြီးတော့ကေတင်ဖို့သူကြိုးစားခဲ့ပါတယ်ဂျူးရဲ့ထုံးစံရာလက်ထထင်းများပြီးတော့မင်းငလာဆောင်ဖို့ရန်အတွက်တစ်နှစ်ကြာမှအမျိုးသားဘက်ကနေကွာရှင်းပြေဆဲခြင်းကိုပြုလုပ်နိုင်ပါတယ်လက်ထထင်းများတဲ့ကိစ္စကိုပြန်လဲရုပ်သိမ်းနိုင်တယ် တို့ရတွင်ကောင်းဝေတမန်အဖင့်ယောသက်ကိုဖျားသခင်ကဖြန့်ပြတဲ့အခါသူငယ်တော်ယေရှုကိုမမွေးဖွားမီတိုင်အောင်မာရိ ਨੇ ဆက်ဆံခြင်းကိုမပြုဘဲနဲ့စနီးအဖြစ်မြင်လာဆောင်ပြီးတော့ထိမ်းမြားလက်ထက်ခဲ့ပါလေ။အမားအမေမှာတော့ယောသက်နဲ့မာရိရဲ့သားလိုပဲသခင်ရှုကိုမှတ်ယူနိုင်ပါလေ။တို့ရတွင်တန်ရှင်သောဝိညာဉ်တော်အဖင့်ဗိဓတိရခြင်းဖြစ်တဲ့အတွက်ကြောင့်မာရိရဲ့ဝမ်းကိုငှားယူတုံးဆွဲခြင်းပဲဖြစ်ပါလေ။ဒါကြောင့်သခင်ရှုကလူသားတပဝဝတရားဂိုင်တို့ ព្រះយាទបវរត ਿਆ កៃនោះရှိတဲ့လူជាតិ칸 ਨੇ ဖះဆင်စေလူសិនစေဖြစ်ပါれតកិនシュခុតោព្រះកាមេរោម៉ារី ਨੇ យោត័ន ਨੇ បោនပြီးរោយ៉တဲ့ក្លេមហូតដល ო តនရှင်ទោវិញ្ញណនៅមេរោម៉ារី ਨੇ បោនပြီးរោយ៉တဲ့គូဝင် ਲੈ មហូតបោមេរោម៉ារីရဲ့វ៉ាន់ကိုង៉ាပြီးរោអធំភុជវិញមេဖြစ်ပါれតាចောင်းយោត័កាមេរោម៉ារីကိုថេញថេញပြီးរោសំស្អកគេលេ마គុពញ្ញាရှိរីលាပြီးរោផ្ញើទွားរែណោមអេមថេម៉ាយោត័កូព្រះតកិនផ្ွှញပြលេ အေဂ <mile> ိုဒူဘီကိုပြေဖို့ဖုရားသခင် phosphory တဲ့အချိန်မှာအေဂိုဒူဘီကလည်းပြန်လာဖို့ရတဲ့အတွက်ညွန့်ချခဲ့ပါလေ။ဒါကြောင့်ဖုရားသခင် phosphory တဲ့တိုင်အေဂိုဒူဘီကိုမေရော်နဲ့သူငယ်တော်ကိုဆောင်ယူပြီးတော့ပို့ဆောင်ခဲ့ပါလေ။ဟေရိုမင်းအနှိမ့်စားရောက်တဲ့အခါမှာဣဒေရတိုင်ဘီကိုပြန်လာလို့ပြောတဲ့အချိန်မှာမေရော်နဲ့သူငယ်တော်ကိုဘေးမတိရမကအောင်ဆောင်ယူပြီးတော့ဣဒေရတိုင်ဘီကိုပြန်လာခဲ့ပါလေ။ထို့ချိန်ဣဒေရတိုင်ဘီမှာဟေရိုမင်းကြီးရဲ့သားအာခေလနန်းတရတဲ့ကြောင့်အဲ့ဒီမင်းကအင်မတန်မှစိုးတဲ့တဲ့ကြောင့် เยรูซาเล็มမြို့ကိုမသွားဝံ့တော့ပဲနဲ့အိမ်မက်မှာပြားရေးယူပိုင်ယူရတဲ့အတိုင်းပဲဂါလိလဲပြည်နာဇရက်မြို့ကို toByteArray အခြေချနေထိုင်ခဲ့ပါတယ်။တခင်ရှုကိုနာဇရက်လူဟုယိခေါ်ဝေါ်ပို့ရံအတွက်ပရောဖက်တွေဟောပြောတဲ့အတိုင်းပဲနာဇရက်မြို့မှာအမြေနေထိုင်ခဲ့ပါတယ်။ယောသက်ကလက်သမားအလုပ်ကိုလုပ်ပြီးတော့မိသားစုကိုရှာဖွေကျွေးမွေးခဲ့ပါတယ်။အကြောင်းကတော့တခင်ရှုကိုလက်သမားသားလို့ရှမတဲခိုင်း73အပိုင်ငယ်95မှာဖော်ပြခဲ့သောကြောင့်ဖြစ်ပါတယ်။ တခင်ရှုကိုငယ်စဉ်ကလေးကထိုအတတ်ပညာကိုရောသက်ကသင်ကြားပေးခဲ့ပါလေ။မာကုခန်းကြီးချောက်အပိုင်ငယ်တုံးကိုကြိပါကသူဒီလက်သမားမဟုတ်တော့လို့ဖွဲ့ပြကြအောင်တွေ့ရပါတယ်။ဒါကြောင့်တခင်ရှုကလည်းလက်သမားအလုပ်ကိုလုပ်ခဲ့တယ်ဆိုတဲ့အကြောင်းကိုတွေ့ရပါတယ်။တမချန်းသာရဲ့မှာရောသက်ရဲ့အကြောင်းကိုတော့အများကြီးမတွေ့ရပါဘူး။ရောသက်ရဲ့အကြောင်းကတလောက်ပဲဖြစ်ပါလေ။ကျမ်းပညာရှင်တွေရဲ့အဆိုအရရောသက်ကစောစီးစွာတည်ဆောင်းတော့ကြောင်းယူဆရပါတယ်။တကယ်တော့ရောသက်ကနာမည်မကြီးပါဘူး။ အပြိကံတက်တတ်ပါပဲ။သူရဲ့ဘွားကိုဖခင်ရဲ့အမှုတော်လုံငန်းအတွက်ပြီးဆက်ပြီးတော့အသက်ရှင်ခဲ့တဲ့သူဖြစ်ပါလေ။ဒါဝိမဲ့ကြည်ကြည်နက်နက်ကြီး၊ तू အစီခံခဲ့ပါလေ။မေတော်နဲ့သူငယ်တော်ကိုထိမ့်သိမ်းဆောက်ရှောက်ဖို့အမှုကိစ္စမှာကြည်နက်စွာဖြည့်စည်းပြီးတော့ပြီးဆက်ခဲ့ပါလေ။ဖခင်အထုံးပြတဲ့တချို့တော်သူတွေကသိမပေါ့လွန်မအောင်။အပြိကံတက်တတ်တဲ့ဖခင်အထုံးပြခဲ့တဲ့သူတွေမြောက်များစွာရှိပါလေ။ ဥပမာပါဒိစံစီရရောဟန်ဆိုရင်လေတခင်ရှုရဲ့အမှုတော်ဆောင်ခြင်းလန်ခိမာသူကလမ်းကိုပြင်ဆင်ပေးတဲ့သူပဲအဖြစ်ကံတတ်တတ်ပဲဖြစ်ပါတယ်။သူ့ဘဝမှာနာမည်မကြီးပါဘူးဘာမှမရလိုက်ပါဘူး။ຕົວຢ່າງတွင်သူတို့အတွက်ကောင်းကင်ဘုံမှာဖရာသခင်အချိုးကကြီးပါတယ်။တမန်ကျန်းစာထဲမှာယောသက်ကိုသူတော်ကောင်းလို့ဖွဲ့ပြခြင်းခံရပါတယ်။နောက်ထပ်သူတော်ကောင်းလို့ဖွဲ့ပြခြင်းခံရတဲ့သူကတော့ဘာနဘဆိုတဲ့ပုံကိုဖြစ်ပါတယ်။ဘာနဘရဲ့အတ္တကိုကြီးမှယ်ဆိုရင်လေသူကအဖြစ်ကံတတ်တတ်ပဲဖြစ်ပါတယ်။ သူကနာမည်မကြည့်ပါဘူး။ဒုယာတွင်ဘာဏပကဖုရားသခင်အင်မတန်မှအထုံပြမြဲတမန်တော်ကြီးရှင်ဘောလူကိုလက်တွဲခေါ်ခဲ့တဲ့သူတယောက်ဖြစ်ပါတယ်။တမန်တော်ရှင်ဘောလူကဘာဏပကရဲ့လက်တွဲခေါ်ခြင်းကြောင့်ဖုရားရဲ့အမှုတော်များထဲမှာတာဝန်အထုံပြုခြင်းခံခဲ့ရပါတယ်။ဒါကြောင့်ဘာဏပကကအဖြစ်ကံတတ်တတ်ပဲဖြစ်ပါတယ်။တမန်ကျင်းသားလည်းမဘာဏပကကိုလည်းသူ့လိုကောင်းဖြစ်ဖော်ပြခဲ့ပါတယ်။ရောသက်ဒီလည်းကယ်တင်ရှင်မေရှိယမွေးဖွားမြဲဒီအမှုတော်လုပ်ငန်းမှာ အဖိကံနေရာကနေပဲပောင်းဝင်ခဲ့ပါတယ်။သူ့ရဲ့အကြောင်းအရာကတမန်ကျန်စာမှာအနေချင်းမှတွေ့ရပါတယ်။သူ့ရာတွင်သူတို့အတွက်ဘုရားသခင်ကကောင်းကင်ဘုံမှာကြီးမားတဲ့အကြူးအစီအစဉ်ပြင်ဆင်ထားပါတယ်။ဒီနေ့သင်နေချင်းတို့ကိုလည်းဘုရားသခင်ကတခါတည်းမှာအဖိကံနေရာမှာအထုံးပြုတတ်ပါတယ်။သူ့ရာတွင်ဘုရားသခင်ဘယ်နေရာမှာထားတာဘယ်နေရာမှာအထုံးပြုပြုကြည်ကြည်နက်နက်ကြီးအုံခံတတ်ဖို့အင်မတန်ရည်ကြီးပါတယ်။တချို့လူတွေကအရှိထွက်ရအောင်ကြိုက်တယ်။သူများထတ်ထင်းပုံမှာကြိုက်တယ်။သူများကိုကိုအတိမတ်ပြုမှာအဲ့ဒီအလို့ကိုလှုပ်ချက်နေတယ်။ တို့ရဝင်ဖုရားသခင်ကအဲ့ဒီလိုထင်ပေါ်ကျင်တဲ့သူကြော်ကြားကျင်တဲ့သူသူများအရှိကိုရောက်ကျင်တဲ့သူတွေကိုဖုရားသခင်ကအသုံးမပြုပါဘူးဖုရားသခင်ကသူထားတဲ့နေရာမှာသူထားတဲ့အတိုင်းအစီခံမဲ့သူအဖြစ်ခံနေရာမှာလိုအပ်တဲ့နေရာမှာအစီခံမဲ့သူကိုပဲဖုရားသခင်ကအလိုရှိတာဖြစ်ပါတယ်ကျွန်တော်ကတခါတည်းမှာဒီလောကရဲ့အချိုးကိုပဲမျောလင့်မိတတ်ပါတယ်ဖုရားသခင်ကတင့်ကိုဒီလောကမှာမပိဆံ့ရင်တော့ကောင်းကင်နိုင်ငံမှာဖုရားသခင်ပြင်ဆင်ထားပါတယ် ဒါကြောင့်မို့သင့်ရဲ့အချိုးကကောင်းဝင်းနိုင်ငံမှာသာ၍ကြီးမားပါတယ်။ဒီလောကအရာတွေကိုပဲမျက်မှောက်ပြုပြီးတော့အသက်ရှင်ဖို့ဖះကအလိုမရှိပါဘူး။ဒါကြောင့်မို့ဖះခင်ကသင့်ကိုနောက်ွယ်ကမှပဲတုံတုံအပြည့်ကံနေရမှာပဲတုံတုံရောသက်ကဲ့သို့ကြည်ကြည်နက်နက်ကြီးအထုံးခံလိုက်ပါ။အဲ့ဒီလူကိုပဲဖះခင်ကအထုံးပြုတ်ပါလေ။တလောက်ဂျူးယောက်သားတွေအများကြီးထဲမှာမှရောသက်ကိုဖះခင်ကဘွားကြောင့်ရွေးချယ်အထုံးပြုတ်ခဲ့ရလဲဆိုရင်တော့သူ့ရဲ့အပြည့်ကံနဲ့နှလုံးသားကိုဖះခင်ကမြင်သောကြောင့်ဖြစ်ပါလေ။ ဖုရားသခင်ထားတဲ့နေရာမှာကြည်ကြည်နက်နက်ကြီးအစီကံတက်တဲ့နှလုံးသားကိုဖုရားသခင်ကသိမှတ်တော့ကြောင်းရုပ်တက်ကိုယူချေအသွင်းပြခဲ့ရခြင်းဖြစ်ပါလေ။ဒါကြောင့်သင်လေဖုရားသခင်အသွင်းပြဖို့ရန်အတွက်အပြည့်ကမ်းတဲ့နှလုံးသားနဲ့ဖုရားသခင်ထားတဲ့နေရာမှာမိမိကိုဖုရားသခင်စိတ်ကမ်းနဲ့အမှုတော်လုပ်ငန်းမှာဂျင်းနဲ့စွာအစီကံပဲဆိုရင်တော့ဖုရားသခင်အသွင်းကိုအသွင်းပြမှာဖြစ်တယ်။သူရဲ့အမှုတော်လုပ်ငန်းထဲမှာသင်ကိုအသွင်းပြမှာဖြစ်တယ်။သင်ဟာတစ်ချိန်မှာလေကောင်းဝင်နိုင်ငံမှာဖုရားသခင်ရဲ့ကြီးမားစွာသောအကျိုးကိုခံစားမှာဖြစ်ပါလေ။ ဒါကြောင့်မဟုတ်သေးတဲ့မြောက်ဆီတိုင်းယိုတဲ့けどအဖြစ်ကံတဲ့နှလုံးသားနဲ့ဖျားသခင်စိတ်ခိုင်းတဲ့အမှုတော်ကိုဂျီနဲ့စွာနဲ့အစီခမ်းအသောတော်ခိုင်တဲ့လူများဖြစ်စီဖို့ဝင်ကားပါလေအားလုံးပေါ်မှာဖျားရှင်ကောင်းကြီးပြပါစေ